ဒီနေ့သာသနာတော်သက်ကရေ2548ခုနှစ်လူတော်ဟာကောဇာသက်ကရေဆက်ဆောင်လာရသည်တဇံဝန်လာပြီကျော်ရှိရဲ့၄ရက်စနေလ2004ခုနှစ်စနေနေ့ချိန်ကာလ၌ရန်ကုန်တိုင်းလက်ကူးမြို့နယ်တရကုန်းကြီးဟာခေဘဗေညာတရမရဏိယိတ္တအတိမဆင်ရင်ကျင့်ပါအပ်သောဓမ္မတပေ၌တတိပဒံဝိပဒနာတရားများကိုမပြမဲ့လောက်ကြိုးစားရှုမှတ်ပွားများအထောက်ကြသောယောဂီတော်ရှင်များနှင့်တရင်တော်ဥပုသ္တအပေါင်းတရားနာပရိသတ်အပေါင်းတရားကောင်းတို့အားရှင်တို့မှဓမ္မဒါနနေရာဖြင့်တုတ်ပြန်၍ဓမ္မဒါနပြုလိုသည့်ကျေးဇူးပေးဆက်လိုသည့်တရားတော်မှာသောရိယတတိသာဝုဒ္ဓကိုခြေခံ၍ဓမ္မပဒပါဠိအထကရ၌လာသောသောရိယတတိသာဝုဒ္ဓကိုခြေခံ၍ဟောကြားအံ့သောမြမောက်ကာလနဘဝဆိုတဲ့တရားဒေသနာတော်ထိုတရားဒေသနာတော်မောကြမိတရားဤပန်းရှင်ဖြစ်သောမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဟာဗုဒ္ဓဝန္ဒနာတို့ဖြင့်ရှိခိုးပူဇော်ကြရအောင်ကရုဏာတိရလအရယံပညာပြေသာဒဝိယတ္တမောဟဓမ္မံကရုဏာတိရလအရယံပညာပြေသာဒဝိယတ္တမောဟဓမ္မံသန္ဒရမရလောကကရောဝန္တေသူကတံဂတိဝိမုတ်တံကရုဏာတိရလအရိယမကရုဏာတော်မြတ်အတွင်းတဖြင့်လျှက်လျာဖွေလျာအင်းမျက်စီပင်ကြည်လင်သောရွှေစိတ်နှလုံးတော်လည်းရှိတော်မူဝေဒသောပညာပြည့်စုံတဝိယဓမ္မဝဓမ္မရတ္တမေပညာတိဟုသောစီမိယောင်ဖြင့်အဝိဇ္ဇာတိသောမိုက်မောင်းကိုပယ်ပြောင်းပြစီတော်မူပြီးထသောသာနရမရလောကကရုံနန်းနှင့်တကားသောလူစွာသောတတ္တလောကကြီးညူယောဥခယဆရာတစုဖြစ်တော်မူပေထသောသုခတံစကားချောက်ကွန်လူ၌ထွန်းလေနှခွန်ကိုယ်သာကြိုးရှိရာကိုကောင်းဆောင်မဲ့သည်ဆိုတော်မူတတ်ပေထသောကတိဝိမုတ်တံဒေဝမနုဿာနိဒယနေတေတတတိဇံလာယအရှိငါတံသောကတိတော်မှလည်းပဲကောင်းစွာမဲ့သွေလုကင်းတော်မူပြီးထသောဗုဒ္ဓံသစ္စာလေးပါးမြတ်တရားကိုပိုင်းခြားတင်တင်သိမြင်ပေတဗျာရှင်ကိုရောမြတ်ကြီးကိုမယံတရားပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုသမုတ်ကျွန်တော်တို့သည်ဝန္တေဝန္တမတရားဟောတရားနာပေးရန်ကြွား၍ချမ်းသာစေကြောင်းသုမွန်တောင်းလျက်ပူကောင်းညွတ်ကြွလက်မိုး၍ရှေကိုဥညွတ်ကြပါကုန်၏မြတ်စွာဘုရားဒီကနေ့ယောဂီတော်ရှင်များနှင့်တကားတရင်တော်ဥပုသ္တအပေါင်းတော်ကောင်းများတရားနာပရိသတ်အပေါင်းတော်ကောင်းများဟောနာကြီးညိုမှတ်သားခွင့်ရသည့်တရားတော်ကမြတ်မောက်ကာလနှစ်ဘဝတရားဒေသနာသာတရားဒေသနာပါလေဒိသာဒိသံယန္တံကိရာဝေရိနံဝါပနဝေရိနံဒိသာတိတယန္တံကိရာဝေရိဝါပနဝေရိနံမိစ္ဆာပဏိတံစိတ်တံပါပိယောနန္တောကရေဒိသာသောရခိုသူတယောက်သည်ဒိသာသောရမိမိ၌ပြမလွန်ကျူးထားတဲ့ခိုသူတယောက်ကိုဒိဋ္ဌဝါတွေ့မြင်ရသည်ရှိသောဝါပနာတဏိသောကဝေရီယံသူဖြစ်တဲ့ပုဂ္ဂိုလ်တယောက်သည်ဝေရီနာမိမိ၌ပြမကျွလွန်ထားခဲ့ပြုသောယံသူတယောက်ကိုဒိဋ္ဌဝါတွေ့မြင်ရသည်ရှိသောတတ္တထိုသူဤယံတံအကျင့်အကျိုးမဲ့ပျက်စီးခြင်းကိုကရီရာပြုလုပ်လျာတော့ဤတတ္တထိုအကျိုးမဲ့ကိုပြုလုပ်ခြင်းထက်မိစ္ဆာပဏိတံမာယင်းစွာနှလုံးသွင်းထားသောမေဇာပဏိတံမာယင်းစွာသောက်တိထသောဝါမာယင်းစွာနှလုံးသွင်းအပ်သောအရဏောမိမိဤစိတ်တံစိတ်တိနံထိုသူကို
ပါပိယောအထုသဖြင့်ယုံမသောဝါပါပိယောအကျိုးမဲ့ပစ္စည်းသောအောင်ကရိကရိယပြုလို့ရတော့ဤတိဤသောဣဒ္ဓဝဆနာဤစကားကိုဘဂဝါဘုန်းတော်ချက်ပါသခင်သဗ္ဗညုဘုရားရှင်ကိုတော်မြတ်ကြည့်သည်ဩဇာကရုဏာရှိထပညာဖြင့်ကောင်းစွာမြတ်သွေးဩကြားထတော်မူခဲ့ပါပေသတည်လောကထဲ၌ခိုးသူတယောက်ခိုးသူတဦးသည်မိမိ၌ပြမှကျွလွန်ထားခဲ့ဘူးတဲ့ခိုးသူတယောက်ကိုသို့မဟုတ်ရန်သူတယောက်သည်မိမိ၌ရှေ့ဦးစွာတုန်းကပြမှကျွလွန်ထားခဲ့ဘူးတဲ့ရန်သူတယောက်ကိုတွေ့ရတဲ့အခါမှာထိုခိုးသူထိုရန်သူသည်မိမိဘောမှရှေ့ရှေ့ကပြမှကျွလွန်ခဲ့ဘူးတဲ့အကြောင်းပြုပြီးတော့ထိုပုဂ္ဂိုလ်အကျိုးမဲ့ပျက်စီးသွားအောင်ပြုလုပ်တတ်ပါတယ်တဲ့ရန်သူဖြစ်စေခိုးသူဖြစ်စေထိုခိုးသူခိုးသားရန်သူဖြစ်တဲ့ပုဂ္ဂိုလ်ဟာမိမိပေါ်မှာရှေ့ကာလကပြင်မှကျွလွန်ထားတဲ့ပုဂ္ဂိုလ်တွေကိုအကျိုးမဲ့ပျက်စီးသွားအောင်လှုပ်လေလှုပ်နိုင်လှုပ်လေလှုပ်နိုင်တဲ့သဘောတွေရှိတယ်။ဒါတွေမယားတွေကိုလည်းညှင်းပန်းနှိမ့်ဆက်နိုင်တယ်။လျာကိုင်းကျွန်းတွေကိုလည်းပဲဖြစ်စည်းပြနိုင်တယ်။နောက်ဆုံးကုံကုံပြောမယ်ဆိုမိမိအတက်ကိုပင်တော်လင်ရန်သူဖြစ်တဲ့ပုဂ္ဂိုလ်ဟာတတ်သွားနိုင်တယ်တတ်ပြနိုင်တယ်။အဲလိုမိမိအကျိုးမဲ့ပျက်စီးသွားအောင်နောက်ဆုံးအတက်ကိုပင်တော်လေတတ်သွားနိုင်တဲ့အထိအကျိုးမဲ့ပျက်စီးသွားအောင်ဆောင်ရွက်နိုင်ခြင်းသည်ဒီဘဝယခုရထားတဲ့ဘဝဘဝတင်တာလင်ပြုလုပ်နိုင်တဲ့အရာပါအဲလိုခိုးသူဖြစ်တဲ့ပုဂ္ဂိုလ်များရန်သူဖြစ်တဲ့ပုဂ္ဂိုလ်များထိုခိုးသူရန်သူတွေထက်မိမိမှာမှားရင်းစွာစောက်တည်ထားသောမိမိ၌မှားရင်းစွာနှလုံးသွင်းထားသောမိစ္ဆာတမမိစ္ဆာပဏိတိလို့ခေါ်တဲ့စိတ်အဲ့ဒီမိစ္ဆာပဏိတိလို့ခေါ်တဲ့စိတ်တရားကမိမိကိုဘဝပေါင်းများစွာပါပိယောယုတ်မှတည်တဲ့ယုတ်မှသွားအောင်အကျိုးမဲ့ပျက်စီးတည်တဲ့ပျက်စီးသွားအောင်အဲ့ဒီမိစ္ဆာပဏိတစိတ်ကပြုလုပ်နိုင်ပါတယ်တဲ့ဘဝအသိတိုင်အောင်ပင်လေအပယ်လေးပါးမှာခေါင်းမဖော်နိုင်တဲ့အထိမိမိကိုအကျိုးမဲ့ပျက်စီးသွားအောင်ဆောင်ရွက်သွားစေနိုင်ပါတယ်မိစ္ဆာပဏိတစိတ်ဖြစ်ပြီးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဒီအပယ်သို့ကြားရောက်သွားနိုင်တယ်အပေရောက်ပြီဆိုလို့ရှိရင်ဖြင့်ချမ်းသာအစ်စ်ကိုဘာတစ်ခုမှမရနိုင်တော့ပါဘူးလူချမ်းသာလည်းမရနိုင်တော့ဘူးနတ်ချမ်းသာလည်းပဲမရနိုင်တော့ဘူးဗြဟ္မချမ်းသာလည်းမရနိုင်တော့ဘူးမိစ္ဆာပဏိတစိတ်ဖြစ်နေတဲ့အတွက်နတ်ချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာတွေလည်းပဲမရနိုင်တော့ဘူးတဲ့သို့အတွက်ကြောင့်အပေလေးပါးများအကယ်၍များမှောက်မှား၍ကြောက်ရွံ့သွားပြီဆိုလို့ရှိရင်ဖြင့်ချမ်းသာမှုတွေလွတ်သွားနိုင်တယ်ချမ်းသာမှုတွေလွတ်နိုင်မှာလားမလွတ်နိုင်မှာလားချမ်းသာမှုဆိုကြည်လိုက်အပေကြလင်းဆိုကြည်လိုက်အပေကြလင်းချမ်းသာခွင့်အစင်မရှိတော့သည်အပေကြလင်းချမ်းသာခွင့်အစင်မရှိတော့သည်အပယ်လေးပုံများအကယ်၍ကြောက်ရွံ့သွားပြီဆိုချမ်းသာမှုတွေဘယ်တော့ကာလမှရဖို့မရှိတော့ဘူးငရဲဘုံဖြစ်စေတိရိစ္ဆာန်ဘုံဖြစ်စေပိဋ္ဌာဘုံဖြစ်စေအတုရကဘုံဖြစ်စေအကြောင်းတစ်မျိုးတစ်မျိုးကြောင့်ရောက်သွားခဲ့တော့ချမ်းသာမှုတွေအကုန်ဆုံးရှုံးသွားရ။ဒါချမ်းသာအစ်စ်ကိုမှမရနိုင်တော့ဘူး။မိမိရဲ့ကောင်းစွာစောက်တည်ထားတဲ့စိတ်ကတော့ဖြင့်မိမိကိုချမ်းသာမှုတွေရအောင်ပေးစွမ်းနိုင်တယ်မိမိကောင်းစွာစောက်တည်ထားတဲ့တမာပဏိဋ္ဌစိတ်ကတော့ဖြင့်ကောင်းစွာမိမိလိုလန်းအပ်တဲ့အရာတွေကိုပေးစွမ်းနိုင်တယ်လူချမ်းသာလူချင်းလည်းပေးစွမ်းနိုင်၏နတ်ချမ်းသာလူချင်းလည်းပေးစွမ်းနိုင်၏ဗြဟ္မချမ်းသာလူချင်းလည်းပေးစွမ်းနိုင်၏မေချမ်းသာဖူချမ်းသာနိဗ္ဗာန်ချမ်းသာတွေလူချင်းလည်းပေးစွမ်းနိုင်၏အဲ့ဒီချမ်းသာတွေကိုအမိကလည်းပဲပေးနိုင်တာမဟုတ်အဖကလည်းပဲလှုပ်ပေးနိုင်တာမဟုတ်ဆွေမျိုးတွေကလည်းအဲ့ဒီချမ်းသာတွေကိုလှုပ်ပေးနိုင်တာမဟုတ်ဘူးလူချမ်းသာနတ်ချမ်းသာပြမချမ်းသာမချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာတွေကိုအမိဘတွေဆွေမျိုးတွေကလည်းလှုပ်ပေးနိုင်တာမဟုတ်ဘူးတဲ့မိမိစောက်တည်ထားတဲ့မိမိနှလုံးသွင်းထားတဲ့တမာပဏိဋ္ဌစိတ်ကသာလင်တဲ့ထိုအမိဘဆွေမျိုးတွေမပေးနိုင်တာတွေကိုအကုန်လုံးဆောင်ရွက်ပေးနိုင်တယ်မိမိရဲ့ဘဝကိုလည်းပဲတစ်ဆင့်တစ်ဆင့်မြင့်တဲ့မြင့်အောင်ပြုလုပ်ပေးနိုင်တဲ့စိတ်သည်တမာပဏိဋ္ဌစိတ်ဒါစိတ်ပါလေနာဓမ္မတာပိတာကိရာအင်းညေဝပိစညာတက
နာတံမာတာပိတာကိရာအင်းယဝပိစညာတကာတမပဏိတံစိတံတေယသောနန္တရောကရေတံထောကြောင့်ရာတွေကိုမာတာမိတိနာကိရာမပြုလို့နိုင်ရာပိတာဖခင်တိလည်းပဲနာကိရာမပြုလို့နိုင်ရာအင်းယဝမိဘမှာတပါးလိဖြစ်ကုန်သောညာတကာပိစာဆွေမျိုးတို့သည်လည်းပဲနာကရေယောမပြုလို့နိုင်ကုန်ရာဘုလားပြောခဲ့တဲ့ချမ်းသာအမျိုးမျိုးတွေလူချမ်းသာနာချမ်းသာပြမချမ်းသာမချမ်းသာဘုချမ်းသာနိဗ္ဗာန်ချမ်းသာတွေကိုအမိဘတွေလည်းရအောင်မလုပ်ပေးနိုင်ပါဘူးဆွေမျိုးညီကောင်မောင်နှမတွေလည်းပဲရအောင်လုပ်ပေးနိုင်သလားမလုပ်ပေးနိုင်လားမလုပ်ပေးနိုင်ဘူးတဲ့မိမိရဲ့တန်တားမှာနှလုံးသွင်းထားနိုင်တဲ့နှလုံးသွင်းထားအပ်တဲ့တမာပဏိတစိတ်ကသာလုပ်ပေးနိုင်တာဗာစိတ်ကသာလုပ်ပေးနိုင်မှာပါလေတမပဏိတစိတ်တေယသောအနန္တရောကရေတမပဏိတကုသလကမ္မပရာတရားဆယ်ပါးတွေ၌ကောင်းစွာစောက်တည်ထသောဘာကောင်းစွာနှလုံးသွင်းထားသောစိတ်တံစိတ်သည်တရောထိုကောင်းသောအကြောင်းတွေထက်နံထိုပုဂ္ဂိုလ်ကိုတေယသောမြတ်သောအပြင်ဝါတစ်စင်းနဲ့တစ်စင်းမြင့်တည်းမြင့်အောင်ကရေကရေရာပြုလုပ်ပေးနိုင်ရသောဤတိသောဧတံဝေသနာဤစကားကိုဘဂဝါဘုန်းတော်ကြောင့်ပါတခင်တပည့်ညုဘုရားရှင်ကိုတော်မြတ်ကြည်သည်ဩဇာကရုဏာရှိတာပညာဖြင့်ကောင်းစွာမဲ့သွေဩကြားထားတော်မူခဲ့ပါပြီတည်သောယောဂီတော်ရှင်များမိမိတို့တွေချမ်းသာမှုဒုက္ခအမျိုးမျိုးတွေလိုခြင်းတပတ်ဆိုလို့ရှိရင်လူချမ်းသာနဲ့ချမ်းသာပြမချမ်းသာမဲ့ချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာတွေကိုရကျင်တပတ်ဆိုရင်အဲ့ဒီချမ်းသာတွေကအမိဘတွေကလည်းပြုလုပ်ပေးနိုင်တာမဟုတ်ရယူပေးနိုင်တာမဟုတ်ဘူးမိမိဘဝကိုတစ်စိတ်နဲ့တစ်စိတ်မြင့်တဲ့မြင့်အောင်ပြုလုပ်ပေးနိုင်တဲ့အရာတီကတမာပဏိတစိတ်မိမိရဲ့တဏ္ဍာမှာကောင်းစွာစောက်တည်နှလုံးသွင်းထားတဲ့စိတ်ကသာလင်သိရတော့မိမိဘဝလေးကိုတစ်စိတ်နဲ့တစ်စိတ်မြင့်တဲ့မြင့်အောင်ဆောင်ရွက်ပေးနိုင်ခြင်းဖြစ်တယ်ဒီကြောင့်နဲ့ဆက်လင်းပြီးတော့ဘုရားကိုယ်တော်မြတ်ကမြတ်မောက်ကာလနှစ်ဘဝပိစကဘဝနှစ်ဘဝမှာပင်လင်ဘဝတစ်ခုနှစ်ခုရခဲ့တဲ့တထေသာတရားကိုအကြောင်းပြုပြီးတော့ထိုတရားဒေသနာတော်ဟောဖြစ်ခဲ့ဘယ်နေရာဗေဒနာဗေဒိတမှာဟောဖြစ်ခဲ့တဲ့တော့ဆိုတော့ခရကိုတော်မြတ်တာဝတိပြီဇေတဝရောင်မောင်းတထေเจ้าမှာရပတလေးလီမြတ်ကြီးရှင်ပြောင်းတရင်တော်နေထိုင်တော်မူစဉ်သောရိယအမည်ရတဲ့ယံတော်တစ်ပါးကိုအကြောင်းပြုပြီးတော့ထိုတရားဒေသနာတော်ဟောဖြစ်ခဲ့ပါတယ်တဲ့ကိုရရွတ်ပါခဲ့တဲ့ဒေသနာပေါ့နတမတာပိဒာကိရာတိဣမဓမ္မဒေသနာတထသာဝတိယံဝိဟရံတော်သောရိယထေရံအာရဘကထေတိနတမတာပိဒာကိရာတိဣမဓမ္မဒေသနာနတမတာပိဒာကိရာဤသောစချီသောတရားဒေသနာတော်ကိုတတာလူနဲ့ပြမတတဝအလုံးတို့ရဲ့ဆရာတစုဖြစ်တော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးသည်သာဝတိယံသာဝတိပြည်၌စေတဝနေဇရုံကြောင်းတော်၌တရင်သုံးနေထိုင်တော်မူစဉ်သာဝတိယံသာဝတိပြည်၌စေတဝနေဝိဟာရံတော်ဇရုံကြောင်းတော်၌တရင်သုံးနေထိုင်တော်မူစဉ်ကာလတုန်းကသောတရထေရသောရိယအမိယဓမ္မထေရဘာကိုအာရဘအကြောင်းတခုကောင်းစွာပြု၍ကထေတိကရုဏာရှိတာပညာဖြင့်ကောင်းစွာမေသွေဩကြားထတော်မူခဲ့ပါပြီတည်းဘုရားကိုယ်တော်မြတ်တာဝတိပြည်မောစေတံရောင်မောင်းတထေเจ้า၌ရပရလေးလီမြတ်၏ရှင်ပြုံးတရင်သောနေထိုင်စဉ်ကာလသောရိယအမိရတဲ့ယံတော်တစ်ပါးအကြောင်းထား၍သူတရားဒေသနာတော်ဖြစ်သည့်မြမောက်ကာလနဘဝဆိုတဲ့တရားဒေသနာတော်ကိုဘုရားကိုယ်တော်မြတ်ဟောဖြစ်ခဲ့သောရိယမြို့သားသောရိယတထေသားဆိုတာရှိသောရိယမြို့မှာပဲနေထိုင်တယ်ထိုသောရိယတထေသားသည်တငယ်ချင်းဖြစ်တဲ့ပုဂ္ဂိုလ်တယောက်နဲ့အတူအချံရံများစွာနဲ့လဲရင်ဒီစီးပြီးတော့သူတို့တွေရေချိုးဖို့အတွက်မြို့ထဲကနေထွက်လာကြအဲ့လိုမျိုးတွေကတောရိယမျိုးတွေကရေချိုးဖို့ထွက်လာတဲ့အချိန်ခါ၌ပင်လျင်အရှင်မကိစ္စည်းမထေမြတ်ကလည်းပဲ
တောရိယမြို့တွင်သို့ဆောင်းကံဝင်ဖို့အတွက်တောရိယမြို့ရဲ့အပြင်ဘက်မှာနထသင်္ကန်းကြီးကိုတပ်ပယ်ပြီးတော့သင်္ကန်းယုံနေတော်မူပါတဲ့ထိုကစည်းမထေမြတ်သည်အလွန်တရာမှရွှေစင်းကဲ့သို့တင့်တယ်တပ်ပယ်တော်မူတဲ့အနေထားရှိတယ်။တရိဒဝန်တော်ခန္ဓာကိုယ်ကအလွန်တရာမှတင့်တယ်တပ်ပယ်တော်မူတဲ့အတွက်ကြောင့်ထိုတောရိယတထေသားကထိုအရှင်ကစည်းမထေမြတ်ကိုတွေးလိုက်တယ်ဆိုရင်ပဲသူ့ရဲ့စိတ်ထဲမှာကြံမိကြံရကိုကြံစီမိတယ်တဲ့ကြံမိကြံရတွေဘယ်လိုကြံစီမိလိုက်တယ်လဲအဟောဝတအယံဝထေတော်မမပါရိယဘဝေယမမဝပါရိယယတရိရဝနောဣတတတရိရဝနောဝိယဘဝေယတိစိန်တေတိအယံထေတော်ဤမထေတိမမငါရဲ့ပါရိယာဇနိမယာတိဘဝေယဖြစ်ရပါမူကဩဝတ္တဩကောင်းလေစွာမမငါဤပရိယာယဝမယာဤဇနိမယာဤအဖြစ်ဖြင့်လည်းပဲတရိရဝန္နောရွှေစင်းကဲ့သို့ရှိသောခန္ဓာကိုယ်အစဉ်သည်တင့်တယ်လာပါသည်ဟုတ်တော်ဖြစ်၍ဧတတာထိုမထေဤတရိရဝန္နောဝိယရွှေစင်းကဲ့သို့သောခန္ဓာကိုယ်အစဉ်လာပါမူရှိသည်ဘဝေယဖြစ်ရပါမူကဘဝေယဖြစ်ရပါမူကဩဝတ္တဩကောင်းလေစွာဣတိဤသို့စိန်တေးသည့်ကြံစီစဉ်းစားမိလေတော့ဤတဲ့ဤမထေရအလွန်တရာမှရွှေစင်းကဲ့သို့တင့်တယ်တဲ့ခန္ဓာကိုယ်အစဉ်ရှိတယ်ဒီမထေသည်ငါရဲ့ဇနီးမယားအကရေဖြစ်ရင်တော့သိတ်ကောင်းမှာပဲငါရဲ့ဇနီးမယားကလည်းပဲဟာဒီမထေကဲ့သို့တရိရဝနခန္ဓာကိုယ်ဟာရွှေစင်းကဲ့သို့တင့်တယ်လှပမှုတွေရှိနေလို့ရှိရင်ဖြင့်အလွန်တရာကောင်းပါပဲလို့ကြံမိကြံရာတွေကိုသောတရတထေသသည်ကြံစီမိတယ်လားမကြံစီမိလားအဲလိုမတင့်တယ်တဲ့မတော်တဲ့ပြင်းမကြံစီမှုတွေကိုကြံစီမိကမြဖြစ်ပင်လျင်ထိုသောတရတထေသသည်ပုရိသလိန်ကယောက်ျားအသွင်ကွယ်ပြောင်းပြီးတကားလားအဋ္ဌိလိန်ကအမျိုးသမီးအသွင်ရောက်ခဲ့ရတယ်တဲ့ယောက်ျားအသွင်ပြောင်းပြီးတော့အဋ္ဌိလိန်ကအမျိုးသမီးအသွင်ရောက်ရသလားမရောက်ရလားယောက်ျားပုံပြောက်ပြီးတော့အမျိုးသမီးပုံပေါက်သွားအဲ့ဒါဘာလဲဆိုတော့စိတ်နဲ့ပြင်မာယုံနဲ့ရရှိသွားတဲ့ဒိဋ္ဌဓမ္မအကျိုးပေးပါအကျိုးပေးပါလေချက်ချင်းလည်းငယ်အကျိုးပေးလိုက်တာစိတ်ဖြင့်မကောင်းကြံစီမိလို့ရှိရင်ဆိုးပြစ်တွေရတယ်လို့ပဲနှုတ်ဖြင့်မကောင်းကြံမိလို့ရှိရင်လည်းပဲဆိုးပြစ်တွေကတော့အခြားဘဝတိမရောက်ပစ္စကဘဝမှာပင်လည်းရသွားနိုင်ကြတာပါပဲတခြားမကြည့်နဲ့เทวดาล้องเลียကိုကြည့်เทวดาล้องเลียသည်ปรหิตปุญนาบวชภิกษุกาลတုန်းကณตา4อย่างณตา4อูณปั้นนี่ปั่นลาแก่ยะไอ้ณปั้นนี่ก็กัคกะรุอมียะเดมันดาระวะณปั้นนี่ปั่นสินแก่ยะณตา4อย่างกัคกะระอมียะเดมันดาระวะณปั้นนี่ကိုปั่นสินแก่ดาโอปรหิตปุญนาตั้วเมียนเดคามาตูแลเปปั้นปั่นจินเนสิทธิ์ดิผิดล่ะပန်းပန်လိုချင်တဲ့အတွက်ဒါကြောင့်အဲ့ဒီပန်းတွေကိုရဖို့အတွက်ထိုနတ်သားတွေကပြည်ဆောင်တဲ့ပြည်ဆောင်ထိုက်တဲ့အရာတွေနဲ့ပြည်ဆောင်လို့ရှိရင်ပန်းစင်ခွင့်ရမယ်လို့ပြောတဲ့အခါထိုပရောဟိတ်ပုံနာသည်သီလပညာမရှိပါဘဲနဲ့သီလပညာရှိကြောင်းသူတစ်ပါးဥစ္စာတွေခိုးနေတဲ့ပုဂ္ဂိုလ်ဖြစ်ပါလေနဲ့သူတစ်ပါးဥစ္စာကိုမခိုးကြောင်းမူသားစကားတွေကိုမပြောဆိုကြောင်းကုသိုလ်ကောင်းမှုတို့၌မမေ့မလျော့ကြောင်းတရားတော်အပြင်စီပါဥစ္စာတွေကိုရှာဖွေကြောင်းတရားတရားတွေပြည့်စုံကြောင်းမျက်မှောက်မျက်ွယ်မှာသရကောင်းတွေကိုမဆဲမရည်ကြောင်းပြောတိုင်းလည်းပဲပြည့်လို့ကြောင်းပြောတဲ့အတိုင်းဆောင်ရွက်လေရှိကြောင်းစသည်တို့ကိုလည်းညာပြောဆိုပြီးတကာလနတ်ပန်းတွေကိုပန်းစင်တယ်တဲ့မိမိရဲ့ဥကောင်းမှာနတ်ပန်းတွေကိုပန်းစင်လိုက်တဲ့နဲ့တပြိုင်နဲ့ဥကောင်းမှာပြင်းထန်တဲ့ဝေဒနာပေါ်လာတယ်ဥကောင်းမှာဘာဝေဒနာပေါ်လာလဲဥက္ကောမှာအလွန်တရာပြင်းထန်တဲ့ဝေဒနာခံစားရတဲ့အတွက်တာကြောင့်ထိုပရောဟိတ်ပုံနာသည်ထိုမအီမလူးလဲပြီးတကားလားအော်ဟစ်ပြီးတော့ခံစားနေရဘယ်လောက်ကြာပါလဲဆိုတော့ခုနှစ်ရက်ကြာသွားတယ်ဘယ်လောက်ကြာသွားပါလိမ့်ခုနှစ်ရက်ကြာသွားတော့ဆင်းရဲပင်ပန်းရောက်တော့နောက်ဆုံးတော့ကုလနတ်သား၄ယောက်ကပဲလာရောက်ပြီးတော့ကကရုအမိရတဲ့နတ်ပန်းတွေကိုသူတို့ကဖယ်ရှားပေးလိုက်တယ်အဲ့လိုဖယ်ရှားပေးလိုက်မှပဲအသက်ချမ်းသာမှုရသွားတယ်တဲ့ဒါဟာနှုတ်နဲ့ပြောတဲ့မကောင်းတဲ့ဆိုးကျိုးတွေတဲ့ကာယကံမြောက်လွန်ကျူးမယ်ဆိုလို့ရှိရင်တော့ပို့ပြီးတော့ဆိုးပြစ်တွေရောက်နိုင်သလားမရောက်နိုင်မှလားတခြားမကြည့်နဲ့ဗြဟ္မတမင်းကိုကြည့်
ပြမဒမင်းကြီးပြမဒမင်းကြီးစိုးစံစဉ်ကာလကပြမဒမင်းကြီးတိုင်းပြည်ကိုအုပ်ချုပ်ဗာနသီပြည်မှာမင်းလောက်ချင်းကာလကအဲအဲ့ဒီမှာဖယားအလောင်းကဦးဇင်းတို့မာနန္ဒိယမြောင်မင်းဘဝဖြစ်ခဲ့ရတယ်ပြမဒမင်းဗာနသီပြည်မှာစိုးစံစဉ်ကာလမာဖယားအလောင်းတော်သည်မာနန္ဒိယမြောင်မင်းဘဝနဲ့ဖြစ်စဉ်ရတယ်သူတို့မှာညီကိုအကို2ယောက်ရှိတယ်အမိဖြစ်တဲ့ပုဂ္ဂိုလ်ကမျက်စိနှစ်ကွင်းအလင်းမရဘူးအကူဖြစ်တဲ့ပုဂ္ဂိုလ်ကမာနန္ဒိယမြောက်မင်းညီဖြစ်တဲ့ပုဂ္ဂိုလ်ကစူလနန္ဒိယမြောက်မင်းပေါ့ညီကိုနှစ်ယောက်သူတို့ကမျက်စိမမြင်တဲ့အမိခင်အိုကြီးကိုလှုပ်ကြွေးနေထိုင်ကြတနေ့တော့ခါမှာမုတ်ဆိုးဘဝပေါ့မုတ်ဆိုးဘဝဖြင့်အသက်မွေးမြူတဲ့လူလင်ယောက်ျားတစ်ယောက်တောဇတ်အနီးပညာဝပင်အနီးသို့ရောက်လာခဲ့အဲ့တော့ပညာဝပင်ရဲ့ခွာကြမှာကုလားတော့ကညီကိုနှစ်ယောက်တို့ရဲ့မိခင်ဖြစ်သူမြောက်ဦးမကြီးမျက်မမြင်တဲ့မြောက်ဦးမကြီးကွာကြမှာထိုင်ပြီးတော့နေတဲ့အချိန်ကုလမုတ်ဆိုးလူလင်ကတခါတည်းမြားနဲ့ပြည့်မယ်လို့ဖို့အတွက်မြားပြည့်ဖို့အတွက်ချိန်လိုက်တဲ့အခါမှာပင်လေမာနန္ဒိယအကိုကြီးဖြစ်တဲ့မြောင်မင်းကသတ်တွေ့တော့ချက်ချင်းပင်လေမြားရှိမှသွားပြီးတော့ရက်လိုက်တယ်မြားဦးရဲ့ရှိမှရက်လိုက်တဲ့အခါမှာတခါတည်းပြစ်ချလိုက်တော့မာနန္ဒိယမြောင်မင်းကြသွားမာနန္ဒိယမြောင်မင်းကြွားတော့အကိုဖြစ်သူကြွားတော့ညီငယ်ကလည်းထိုးအတူပဲအမိကိုကယ်လို့ဒီဖြစ်ရကအဲ့ဒီမြောင်ဦးရှိမှဆက်ပြီးတော့သူလည်းရက်လိုက်သူ့ကိုလည်းပြစ်ချတာသူလည်းကြွားသွားပြန်ရောညီကိုနှစ်ယောက်လုံးမြားတန်ကြကြောက်သေးရသလားမသေးရလားအဲ့ဒီပြမတ်မင်းကြီးစိုးစံခြင်းကာလအဲ့ဒီရဲ့ယောက်ျားရဲ့မုတ်ဆိုးယောက်ျားရဲ့လှုပ်ပုံကြည့်လေနောက်ဆုံးတော့အဲ့ဒါမိခင်တယောက်ပဲကျန်တော့မိခင်ကလည်းမျက်စိမြင်တော့သူ့ကိုလည်းမြားနဲ့ပြစ်ချလိုက်တော့သုံးကောင်စလုံးသေးအဲ့တော့ကောင်စလုံးကိုထမ်းဖို့ထက်ထမ်းဖို့နဲ့ရှို့ထမ်းပြီးတော့အိပ်ပြန်ယူသွားတယ်ပေါ့အိပ်ပြန်လာတဲ့အချိန်မှပြင်လင်သူနေထိုင်တဲ့အိမ်ကိုတခါတည်းမိုးကြိုးပစ်ချလိုက်တာအိမ်မှာရှိတဲ့ဇနီးမယားလည်းပဲသိသူ့ရဲ့သားနှစ်ယောက်လည်းပဲတခါလည်းပဲသိသွားတယ်မိုးကြိုးဆက်ကွင်းမိလို့အိမ်လည်းပဲမိလောင်ပြီးတော့တခါတည်းပြကြသွားအဲ့ဒါနဲ့လာရင်လာရင်နဲ့ရွာတကားရောက်တဲ့အခါကျတော့လူတစ်ယောက်နဲ့တွေ့တော့အကျိုးအကြောင်းမေးတဲ့အခါကျမှထိုအကြောင်းနဲ့သိလိုက်တယ်ငါအိမ်တော့ဖြင့်ဇနီးမယားလည်းမရှိတော့သားနှစ်ယောက်လည်းတည်ပြီးဆိုရင်အိမ်တို့တုတ်တိတုတ်ပြားနဲ့ပြေးလာအိမ်လည်းရောက်တော့တခါတည်းအိမ်တိုင်းနေစုပြုံပြီးတော့ပြုတ်ကျသွားတာအဲ့ဒီမုတ်ဆိုးရဲ့ဥကောင်းကိုထီးပြီးတော့တခါလည်းအဲ့ဒီမုတ်ဆိုးခေါင်းကိုကွဲသွားတယ်ခေါင်းကွဲအောင်နဲ့ပြေးသလားဆိုတော့မပြေးဘူးတခါတည်းမြေကြီးကဟတ်တက်ကွဲပြီးတခါလားထုံမုတ်ဆိုးကိုမြေကြီးထဲသို့ဆွဲသွင်းပြီးတော့မြေမြူပလိုက်တယ်တဲ့မုတ်ဆိုးဘာဖြစ်ရလဲဆိုတော့မြေမြူခံရတာမုတ်ဆိုးဘာဖြစ်ပါလဲသူတော်ကောင်းတွေအပေါ်မှာပြင်မာကာယကံမြောက်ပြင်မာကျူးလွန်မိပြီဆိုလို့ရှိရင်ဖြင့်သိုးကျိုးသိုးပြစ်တွေကတခြားဘဝချက်ချင်းမဟုတ်ချက်ချင်းပင်လင်တခြားတိအောင်အချိန်တည်းမဆောက်ဆိုင်ပစ္စကဘဝမျက်မှောက်ဘဝမှာပင်လင်သိုးပြစ်တွေရောက်နိုင်သလားမရောက်နိုင်ပါလားမကောင်းစိတ်ကြံလို့ရှိရင်အဲ့ဒီမကောင်းစိတ်ကြံတွေကမိမိထံမဲ့ပြန်ရောက်ပြီးတော့သိုးပြစ်တွေပေးတတ်ပါတယ်တဲ့ဒါကြောင့်ဆိုကြည့်လိုက်သူတော်ကောင်းတို့၌ပြင်မာခိုက်တိုက်ရိုက်ဆိုးကျိုးကြုံရသည်သူရာကောင်းတို့၌ပြင်မာခိုက်တိုက်ရိုက်ဆိုးကျိုးကြုံရသည်မကောင်းစိတ်ကြံနိမိထံဧကံပြန်ပေသည်မကောင်းစိတ်ကြံမိမိထံဧကံပြန်ပေသည်အဲကြောင့်တောရိယတထေသာလည်းပဲမပြည့်မအသင့်မပြည့်မထိုက်သောပုဂ္ဂိုလ်တွေအပေါ်မှာမကြံမိမကြံရာတွေကိုသွားပြီးတော့ကြံစီမိတဲ့အတွက်တာကြောင့်သုပိတ္တိတခါတည်းပဲရောက်လာသလားမရောက်လာလားဆိုလိုက်တောရိယတထေလက်တွေ့ပေမနေရောက်ခဲ့သည်သောရိယတထေလက်တွေ့ပေမနေရောက်ခဲ့သည်သောရိယတထေသာတဖြစ်လဲအမျိုးသမီးသည်အမျိုးသမီးဘဝဖြစ်သွားတော့အမျိုးသမီးတို့ရဲ့အသွင်အပြင်ဖြင့်အမျိုးသမီးတို့ရဲ့အဝတ်တန်းစားအစဉ်အပြင်တို့ဖြင့်ဘယ်ကီးထွက်ခဲ့လဲဆိုတော့မိမိနေရတော်ရရမြို့ထဲသူမဝင်ရဲတော့ဘူးအဲ့လိုမဝင်ရဲတော့တခါတည်းတက္ကသိုလ်ပြည်သို့ထွက်လာတယ်တက္ကသိုလ်ပြည်သို့သွားတဲ့လမ်းခရီး၌
လဲကောင်တဲ့တယောက်ကိုမြင်၍အဲ့ဒီလဲကောင်တဲ့ဒီနောက်ကလေတကောက်ကောက်တကောက်ကောက်နဲ့လိုက်သွားသလားမလိုက်သွားပါလားသောရိယတထေသာတဖြစ်လဲဖြစ်တဲ့အမျိုးသမီးပေါ့တထေသာတဖြစ်လဲဖြစ်တဲ့အမျိုးသမီးဒီလဲကောင်တဲ့ဒီနောက်ကတကောက်ကောက်တကောက်ကောက်လိုက်သွားတော့လဲသမားတွေကမေးချတို့လဲဒီနောက်ကလိုက်ပါလာတဲ့အမျိုးသမီးမိန်းကလေးကဘယ်သူဇနီးလဲတို့လဲမသိကြပါကလားလို့အတီးအီးမေးချသလားမမေးချလားအဒီဒီလက်သမားတွေကမေးကြတော့ထိုအခါမှာအမျိုးသမီးတစ်ဖြစ်လဲသူဖြစ်တဲ့တထေသာကအမောင်တို့ဒီလိုမပြောကြပါနဲ့တင်တို့တွေလဲကူသာမောင်းမာတာရှိကမောင်းနေကြပါတင်တို့လဲကူငါမလိုက်စည်းပါဘူးငါကခြေထောက်နဲ့ပဲသွားမှာပါလို့ပြောဆိုပြီးတော့သူကခြေထောက်နဲ့ပဲလမ်းလိုက်လာခဲ့တယ်ပေါ့လေအဲလိုလိုက်လာခဲ့တော့နောက်ပိုင်းကျတော့တဖြည်းဖြည်းနဲ့ခြေထောက်တွေကပေါက်ကွဲလာကျားတွေသွေးတွေထွက်ပြီးတော့ပေါက်ကွဲလာတော့အဲ့ဒီခါကျတော့မှသူ့မှာပါလာတဲ့သူ့မှာစွတ်လာတဲ့လက်စွတ်ကိုချုပ်ပေးပြီးတော့မှစွတ်လာတဲ့လက်စွတ်ကိုချုပ်ပေးပြီးတော့လက်ကပေးပြီးတော့လဲစီခွင့်ရသွားတယ်တဲ့အဲ့ဒါနဲ့လဲသမားတွေနဲ့အတူတူကလဲစီခွင့်ရသွားတော့တက္ကသိုလ်ပြည်သူရောက်တယ်ပေါ့တက္ကသိုလ်ပြည်သူရောက်သွားတယ်ဆိုရင်ပဲလဲသမားတွေကသူတို့ရဲ့တထေးထံသူတို့ရဲ့အဲ့တော့တထေးသားကလည်းပဲတိတ်ပြီးတော့ထိုဇနီးထိုမျိုးသမီးကိုတော်ရရတထေသာတဖြစ်လဲဖြစ်တဲ့အမျိုးသမီးကိုသဘောကျသွားတဲ့တွေ့တာကြောင့်မိမိရဲ့ဇနီးမယားအဖြစ်သိမ့်ပိုက်လိုက်တယ်တဲ့ဒီနေရာမှာပြောလို့ယင်းဒီကပြောလို့ဘုအချက်လေးတစ်ခုပေါ်လာဒီကတော်ရရတထေသာကအမျိုးသားဘဝလေအမျိုးသမီးဘဝရောက်သွားတော့အမျိုးသားတို့ဒီအမျိုးသမီးဘဝလေလည်းပဲမဖြစ်ဘူးတဲ့အမျိုးသမီးဆိုတာမဖြစ်ဘူးအမျိုးသမီးတို့လည်းပဲအမျိုးသားဘဝမဖြစ်ဘူးတာမရှိကြဘူးအမျိုးသားတိုင်းအမျိုးသားတိုင်းအမျိုးသမီးဖြစ်ခဲ့ဘူး၏အမျိုးသမီးတိုင်းအမျိုးသမီးတိုင်းလည်းပဲအမျိုးသားဖြစ်ခဲ့ဘူး၏လို့ထာဂရဆရာကြီးများကညွှန်ကြားပြကြဗုရိသာဤအဋ္ဌိယောအဋ္ဌိယောဝဗုရိသာအဘုဒ္ဓပုဗ္ဗာနာမနတ္တိဟိသိသမဏဗာဘိဗုရိသာအမျိုးသားတို့သည်အဋ္ဌိယောအမျိုးသမီးတို့သည်၎င်းအဋ္ဌိယောအမျိုးသမီးတို့သည်ဗုရိသာအမျိုးသားယောက်ျားတို့သည်၎င်းအဘုဒ္ဓပုဗ္ဗာနာမရှေ့ရှေ့ကာလတုန်းကမဖြစ်စဘူးမြည်သည့်နတ္တိလုံးဝမရှိပါပေ။အမျိုးသားတို့သည်အမျိုးသမီးရှေ့ရှေ့ကမဖြစ်ဘူးတာမရှိဘူး။အမျိုးသမီးတို့သည်လည်းပဲရှေ့ရှေ့ကာလကအမျိုးသားမဖြစ်ခဲ့ဘူးတာမရှိဘူးတဲ့ဘဝတွေကအလွန်တရာမှကြာညောင်းပြီးတော့ခြားခဲ့ကြတာဖြစ်သည့်အတွေ့မတိခဲ့ကြလို့သာလင်ဖြစ်နေရ။အမျိုးသားတိုင်းအမျိုးသားလည်းအမျိုးသမီးဖြစ်ခဲ့ဘူးတာပဲ။အမျိုးသမီးတိုင်းအမျိုးသမီးတိုင်းလည်းပဲအမျိုးသားတွေဖြစ်ခဲ့ဘူးသလားမဘူးပါလား။ဒါကြောင့်အမျိုးသားတွေကအမျိုးသမီးတွေသွားရည်သွားရည်ဘဝတွေမှာသွားဖြစ်ရတယ်လေဆိုတော့မပြုတ်သင့်မပြုတ်ထိုက်တာတွေကိုပြုတ်လုံးမိကြလို့တဲ့။ဗုရိသာဟိပရတ္တဓာရေသူအတိစရိတဝါကာလံကတဝါဘဟုနိဝတ္တတရသာသာနိနိရိယပစ္စိတဝါမနုဿဇာတိအာကိသန္တာအတ္တဘာဝတတိအဋ္ဌိဘာဝံအာကိသန္တိပုရိသအမျိုးသားယောက်ျားတို့သည်ပရတ္တသူရပါယဓာရီသူအမျိုးသမီးတို့၌ပရတ္တဓာရီသူသရပါယဇနီးမယားတို့၌အတိစရိတ်တဝါအလွန်ကျူးကျင့်ကြ၍ဝါမောင်မစွာကျင့်ကြ၍ကာလံကတဝါတည်ဆုံးလေတဲ့တွေ့တာကြောင့်ဘူနိမြတ်စွာဘုရားဝတ္တရသာသာနိဘဝအသိန်းတို့ကာလပတ်လုံးဤရေငရေ၌ပစ္စိတဝါကြက်၍ဟောခံစားရ၍မနောတဇာတိလူဘဝအဖြစ်သို့အကိစ္စန္တရောက်လာခဲ့သည်ရှိသောအတ္တဘဝတတိဘဝတရားတိုင်းတိုင်းပင်လျင်အဋ္ဌိဘဝအမျိုးသမီးအဖြစ်သို့အာပိဇန္တိရောက်ရပါကုန်တော့ဤဤတိသောဧတံဝဆနဣဇာကောထကရစရိယထကရဆရာတိသံဝနေတိကောင်းစွာမသွေဖွင့်ပြထားတော်မူခဲ့ပါပေတတိအမျိုးသားတို့သည်သူတော်ဘာရဲ့ဇနီးမယားသမီးသားတို့အပေါ်၌အတိစရိတ်တော်မလွန်ကျူးတဲ့မလွန်ကျူးထိုက်တဲ့အမှုတွေကိုလွန်ကျူးမိတဲ့တွေ့တာကြောင့်ထိုတို့ပုဂ္ဂိုလ်တွေသေသွားတဲ့အခါမှာမြားစွာသောဘဝအသိန်းတို့ပတ်လုံးငရဲမှရောက်သွားရတယ်ငရဲမှဘဝအသိန်းတန်အောင်ခံစားပြီးတော့လူဘဝတွေအကဲရဲ့များပြန်ရောက်လာလို့ရှိရင်လည်းပဲအဲ့ဒီခန္ဓာကိုယ်တွေရတိုင်းရတိုင်းဘဝတရားတိုင်းတိုင်းပင်လေအမျိုးသမီးဘဝပဲရောက်ရတယ်တဲ့ဘယ်ဘဝပဲရောက်ရပါသလဲ
ဒါကြောင့်ဆိုကြည့်လိုက်အမျိုးသမီးအမျိုးသားဘဝမြာထင်ရှားဖြစ်ခဲ့ဘူးတည်တာအမျိုးသမီးအမျိုးသား